ချင်းမင်္ဂလာပါရှင်မင်္ဂလာပါရှင်တချေဟုတ်ကဲ့ပါဟုတ်ပါတယ်ပြန်တွေ့ကြပြီပြန်တွေ့ကြပြီအခုလိုစင်တို့ချင်းနဲ့တွေ့ရဲ့အချိန်မှာဒီ ladies inside banner မှာပေါ့နော်ပရိသတ်တွေအားလုံးလည်းအကျိုးများအောင်နောက်ပြီးတော့ဒီပေါ့နော်ချင်းဘက်ကနေပြီးတော့ဒီအကြောင်းအရာလေးတွေကိုပေါ့နော်ဝေမျှပေးဖို့ဆိုပြီးခေါင်းစဉ်နေစဉ်းစားတဲ့အခါမှာဒီတစ်ခါရွေးချယ်ထားတဲ့ခေါင်းစဉ်ကဘာလဲဆိုတော့ကလေးဘွားကရရှိခဲ့တဲ့နာကျင်ခံစားမှုများဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်အဲ့ဒီမှာမှဒီချင်းအင်းနဲ့ဒီနာကျင်ခံစားမှုတွေမှာကလေးဘွားကနာကျင်ခံစားမှုတွေမှာတဲ့ခွဲချင်းစိတ်ဖြာလိုက်မယ်ဆိုရင်နှစ်ပိုင်းရှိရဲ့လို့ချေရပြောတယ်ပေါ့နော်ဒါပါလဲဆိုတော့ဒီ childhood trauma နဲ့ drama ဆိုပြီးနှစ်မျိုးရှိရဲ့ပေါ့နော်အဲ့နှစ်ခုကိုခွဲချင်းစိတ်ဖြာပုံလေးပေါ့ဇင်တို့အဲ့ဒါလေးနဲ့ချေအစပြုပြီးတော့ sharing လုပ်ပေးပါအောင်ရှင့်ဟုတ်တယ်တချို့လည်းဒီ topic လေးကိုယူလာတာလို့ဟုတ်ကဲ့ဆိုတော့တချို့လူချင်းဆက်ဆံတဲ့အခါမှာပေါ့နော်တချို့ relationship တွေမှာအနှောက်အယှက်ဖြစ်တာလေတချို့ရဲ့ဒီ past life ဟုတ်ဟုတ်ကဲ့ကိုဘွား life ကိုပြောတာမဟုတ်ဟုတ်ကဲ့ childhood ဘဝပေါ့ဟုတ်ဟုတ်ဒါ childhood ဘဝဆိုတာငယ်တုန်းကဟာတချို့ရဲ့ pass ပေါ့နော်ဟုတ်ကဲ့အဲ့ဒီဘဝလေးရဟာလေးတွေကတချို့အရှိကိုတက်တဲ့အခါမှာနှောက်ယှက်ကလေးပြီးတယ်ဟုတ်ကဲ့ဒါရီတချို့ကသတိမထားမိကြတာပေါ့နော်ဟုတ်ကဲ့ဆိုတော့လူသားတိုင်းမှာ trauma drama တွေရှိကြတယ်ဟုတ်ကဲ့လူတွေမှာအားလုံးမှာရှိတယ်အဲ့တော့ဒါလေးတွေကိုသတိမထားမိတဲ့အခါကျတော့ကိုယ်ရှေ့မှာဆက်ဆံရေးတွေမှာအဆင်မပြေတာအများကြီးရှိဟုတ်ကဲ့ဟုတ်ကဲ့ကျောင်းမို့တချို့ကယူလာတာဒါလေးကိုပေါ့နော်ဟုတ်အဲ့တော့ trauma ဆိုတာကတော့တချို့လူစေးပညာအရပြောမယ်ဆိုရင်တော့တုံလုံးခြောက်ချတာပေါ့နော်ဟုတ်ကဲ့ဒီခန္ဓာကိုယ်နဲ့ပတ်သက်တာပေါ့drama ကြတော့တချို့လူငယ်စဉ်ကလေးอ่ะပေါ့เนาะ story ခင်းတယ်ပေါ့ story ဟုတ်တယ်เนาะ drama ခင်းတာဟုတ်တယ် drama ခင်းတာဘာလို့လဲဆိုတော့အဖေကနေတော့မှမင်းသွားစာသွားကြက်ဟုတ်မင်းဘာလဲအဲ့လိုဟောက်လိုက်တယ်ဆိုလို့ရှိရင်တချို့လူကလှဲ့တာထွက်သွားတယ်တချို့လူရဲ့ဒီ inner voice က drama ခင်းမိတာ drama ခင်းတာငါ့ကိုငါဖေကမချစ်တော့เนาะဒါလေးကကိုမသိစိတ်ကလေးနဲ့လုံနေတာเนาะအဲ့တော့ငါ့ကိုမလိုချင်တော့ဘူးလားဟုတ်ကဲ့အဲ့လိုမျိုးပေါ့အဲ့လိုလေးထွင်လိုက်တဲ့အခါမှာရှင်နေမှာတော့ပြီးအောက်မျိုးခံစားကြတယ်ဟုတ်ကဲ့ဟဲ့လားမလားခံစားချက်ဆိုပြီးဖြစ်တယ်ကိုယ့်ရဲ့အတွေးကြောင့်ပေါ့ကိုယ့်ရဲ့ထွင်လိုက်တဲ့ဇလန်းကြောင့်အဲ့တော့ဒီခံစားချက်ကလေးနဲ့ဒီကိုယ့်ရဲ့အဲ့ဒီအချိန်မှာခံစားပြီးရင်လည်းကိုကတစ်ခါကြာရင်တုံ့လောက်တာလေးရှိတယ်ဟုတ်ဟုတ်ဟုတ်စကားပြောတဲ့အရွယ်ဆိုတော့ကိစ္စမရှိဘူးစကားမပြောတဲ့အရွယ်ဆိုလို့ရှိရင်ဒီခန္ဓာကိုယ့်ရဲ့ response ပေါ့နော်ဟုတ်ဝုံတိုင်းနဲ့အတန်ကြာရင်ဒီမှာတုံ့လောက်တော့တာလေးရှိတယ်ဆိုတော့အဲ့ဒီနှစ်ခုလေးတွေကကြာလာတဲ့အခါကျတော့တချို့ရဒီအားကိုနဲ့ပါလာတာဟုတ်ကဲ့ဆိုတော့ human being မှာ memory ဆိုတာရှိတယ်ဟုတ်ကဲ့အဲစိတ်ဆိုတော့စိတ်အမျိုးစားထဲမှာတမျိုးပါတယ် memory ဆိုတာရှိတယ်အဲ memory ကပါလာတာဒါကြောင့်မို့တခါလေကြာလို့ရှိရင်စင်တူရိုးမှတွေ့တယ်ဆိုလို့ရှိရင်တချို့ memory ကရှေ့ရောက်ပြီးတော့မှချေ trauma ကရှေ့ကိုရင်ရောက်လာတယ် drama ကရှေ့ကိုရင်ရောက်လာပုံမှာချေ respond လုပ်တာရှိတယ်ဟုတ်ကဲ့ respond ထက်ကိုဆိုတာက reaction တွေဝင်တာလေဟုတ်ကဲ့ဟာဒီလူတယောက်နဲ့ကိုနဲ့တွေ့တယ်ဆိုလို့ရှိရင်ဟင်ဘာမှတော့မသိဘူးဒီလိုကိုကြည့်လို့မရတာဒီလိုကြောက်သွားတာဆိုဟုတ်ကဲ့ချေရွေးရဲ့စင်တူရိုးမပေါ့ငယ်စင်တော့ကဘယ်သူနဲ့တူလို့လဲပုံမူရတူနေတယ်ဟုတ်ကဲ့ဟုတ်ကဲ့ကိုမတွေ့ရလူစိမ့်လေဟုတ်ကဲ့ဒါပေမဲ့တချေတို့အဲ့ချိန်မှာကိုကငယ်စင်တော့ဖြစ်တဲ့အဖြစ်ပြက်မျိုးလေးကိုချက်ချင်းအနောက်ကနေ memory ကခေါ်လာပြီးတော့အပြုတ်မူသွားစားလို့ဖြစ်သွားတာဟုတ်ကဲ့အဲ့တော့ဒီခါကျရင်ကိုကဘာဖြစ်လို့ကဒီလိုလှုပ်လိုက်ပါလိမ့်စားလိမ့်ရှိတယ်လေဟုတ်ကဲ့ဘာဖြစ်လို့ဒီစကားမျိုးထွက်လိုက်ပါလိမ့်ပေါ့နော်ဆိုတော့ဒီစစလဲအဲ့လိုကိုရဲ့ဟိုအင်တောင်ရင်းနဲ့ပတ်သက်လို့ပေါ့နော်ကိုဒီလိုမျိုးလေးတွေဆက်ဆံတဲ့အခါမှာ trauma လေး drama လေးအများကြီးရှိခဲ့တယ်ဟုတ်ကဲ့ဆိုဒါလေးကိုကိုကပြန်ပြီးကြည့်နိုင်မှာနည်းနည်းလေးတက်တာတာပေါ့နော်ချို့ကြတော့ဒီကျအသက်တွေကကြီးလာတယ်အဲ့ trauma တွေကမပြောက်သွားဘူးအဲ့လိုမျိုးတွေကြတော့ဒီကျဟုတ်အဲ့မို့ तू ကတော့ဘယ်လိုလဲဆိုမပြောက်ချင်းရလဲဒါနည်းနည်းလေးဒါနဲ့ပတ်သက်လို့နည်းနည်းလေးတွေဘုဒ္ဓတလေးလေးလည်းမရှိလို့ပေါ့ဟုတ်ကဲ့ဟုတ်ကဲ့လေးလည်းရှိတယ်ဘာဖြစ်လို့ငါဘာဖြစ်နေမှမသိဘူးဟုတ်အဲ့ဆိုတော့မိမိကိုမိမိအော်ငါတခုတော့မှားနေပြီဆိုတော့တော့ပဲသိတယ်ဟုတ်ဘာဖြစ်လို့ဒီလိုလှုပ်လိုက်တာဆိုတော့ပဲသိတာပေါ့ဟုတ်ကဲ့တကယ်တမ်းကျတော့ခဏပြောလို့ပေါ့နော်ဒီချေတို့အဆင်မပြေဘူးဆိုလို့ရှင်တကယ်လို့အမျိုးသားနဲ့အဆင်မပြေဘူးဆိုလို့ရှင်ဒီခါကျလို့ရှင်ကိုကအဖေနဲ့မှမဖြစ်ခဲ့တယ်လေပေါ့ဟုတ်ကဲ့အဲ့လေးဒီချေတို့ပြန်ကြည့်ရတယ်ဒါကြောင့်မလို့အရင်တော့ဆိုလို့ရှင်ဒီချေအဖေကိုတွေ့ရဆိုလို့ရှင်လေကိုကအသက်ဘလောက်ပဲကြီးကြီးပြင်းနေတွေ့လို့ရှင်ကြောက်စိတ်ကလေဒီရင်မမှာတုံလာတာတွေအဲ့လိုမျိုးသူ့မပြောရဲတာတွေမဆွေရဲတာဆိုတော့ငါနဲ့သမီးလေးလိုမျိုးဖြစ်နေတာချစ်တော့တွေ့လိုက်တာပါဟုတ်ကဲ့ဆယ်အဲ့ဒါတွေ awareness လုပ်မယ်ဆိုလို့ရှင်အော်ဒီဥစ္စာကအမျိုးသားနဲ့ကိုဘယ်လောက်ထိ effect ဖြစ်နေလဲပေါ့နော်အဲ့လေးပြန်ကြည့်လို့ရတယ်ဟုတ်ကဲ့အဲ့လိုပဲကိုအကိုရင်းနဲ့လည်းမတက်တာဖြစ်တတ်တယ်ဟုတ်ဟုတ်ဒါကြောင့်မလို့တချေတို့ရဲ့ဇင်းမြစ်ဖြစ်တဲ့တချေတို့ရဲ့မိသားစုအရင်ချစ်တဲ့လူတွေကဘလို့ပဲဖြစ်ဖြစ်တချေတို့မှာနာကြီးမှုကကိုချစ်တဲ့လူစီကပဲလာတာဟုတ်ကဲ့အဝေးရလူကတော့မဟုတ်ဘူးဟုတ်ကဲ့ဒါကြောင့်မို့တချေတို့ကไซโค trauma တို့ drama တို့ဆိုတာကိုကြီးပြင်းလာတဲ့အချိန်မှာဖြစ်လာတာကိုနဲ့တူပါလာဟုတ်ကဲ့မှန်မယ်နော်အကြောင်းမလို့နည်းနည်းလေးဂရုစိုက်ရတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ချေအဲ့တော့တချေကြီးပြောသလိုဆိုရင်ဒီလိုမျိုး trauma ဖြစ်တဲ့အခါမျိုးမှာဆိုရင်ကျွန်တော်က
ဒါကဘာကြောင့်လဲဆိုတာကိုပေါ့နော်ဟိုကိုပြန်လဲရှာဖွေတဲ့နီးလန်းကိုသိရတာပေါ့ချေရဲ့အဲ့ဆိုရင်လေသမီးသိချင်တာကအဲ့လူတယောက်မှာဟိုဒီလိုမျိုး trauma drama ဒါမျိုးတွေပေါ့နော်ရှိမရှိကိုကိုကိုဘလို့သိတိုင်းလဲဘလို့စမ်းစစ်လို့ရလဲပေါ့အဲ့ဒါလေးလည်းသိချင်ပါတယ်ဟုတ်အမေမနော့သူ awareness နဲ့ပဲသွားတာဟုတ်ကဲ့ကျောငါဒီလူတယောက်ကိုငါတုံ့ပြန်လိုက်တာ responding နဲ့မတူတုံ့ပြန်နေဆိုတာကချက်ချင်းရုပ်တရက်တုံ့ပြန်လိုက်တာအဲ့တော့ဆိုတော့တုံ့ပြန်လိုက်တဲ့အခါကျလို့ရှင်ကို့မှာဟိုဘက်ကလည်းဘလူကြောက်ရောက်သွားတာအဆင်မပြေတော့ဘူးဒါပေမဲ့ကိုကိုယ်တိုင်လည်းနေရထိုင်ရမကောင်းဘူးဟုတ်ကဲ့အဲ့ခါကျလို့ရှင်ဒီလိုဖြစ်မျိုးတွေကပြန်စဉ်းစားလို့ရတယ်ဘယ်ချိန်တည်းကဒီလိုခံစားချက်ရှိခဲ့တာလဲတို့ပြန်မေးလို့ရတာပေါ့နော်ဘယ်ချိန်လောက်ခဲ့ရစဖြစ်တာလဲအဲဘသူတွေရှိခဲ့လဲအဲ့နေရာမှာပေါ့နော်ကိုကိုဘလူတွေတတ်မှတ်လိုက်တယ်လေပေါ့အဲ့ဒါလေးတွေပြန်မျိုးမှာကြည့်လို့ရတယ်ချီတို့ဒီသင်တန်းလေးမှာတော့ချီတို့တိတိချာချာလေးကို practice လုပ်ရတာပေါ့နော်အဲ့ခါကျတော့ကိုအနေနဲ့အော်ဒါကြောင့်ပါလားဟုတ်ကဲ့ဒီလိုကြီးငါဆွဲတွေးလိုက်တဲ့ကျွန်တော်ငါက panic တွေဝင်ခဲ့တာပါလားပေါ့နော်ကဲကြအဖေလည်းငါ့ကိုပြစ်မှာမဟုတ်မိလည်းငါ့ကိုပြစ်မှာပေါ့ကလေးဆိုတော့ကို့ကိုပြစ်သွားမှကြောက်တယ်လေဟုတ်အဲ့ရနေစားတာပဲဟုတ်ကဲ့ပြီးတော့မိဘကနေတော့ဒါလုပ်စီချင်တယ်ဆိုလို့ရှိရင်လေကလေးဆိုတော့ no လို့မပြောရဲဘူးလေ the language လည်းမစုံသေးတော့မိဘခိုင်းတာလောက်ရတဲ့ဘဝလေဒါပေမဲ့ကြီးလာတဲ့ခါကျတော့ကိုကလူကြီးဖြစ်ပြီဆိုတော့မိဘကိုရှင်းပြချင်တာလည်းဖြစ်လာတယ်ဒါပေမဲ့အချမ်းမို့ relationship တင်မှာမိဘကိုရှင်းပြရင်သူတို့ခံပြောတယ်လို့ပြောတာလေဟုတ်တကယ်တမ်းကျတော့ကိုကရှင်းပြလို့ရတဲ့အချိန်လေဟုတ်ကဲ့ပြောအရွယ်လေးရောက်လာဟုတ်ကဲ့ဒါကြောင့်မို့ရှင်းပြရတာဒါပေမဲ့တခြားကျမိဘတွေကသူတို့ပြန်ခံပြောတယ်လို့ပြောတာငယ်စဉ်တုန်းကတော့ကိုယ်မှာ language မစုံသေးဘူးလीဘယ်လိုရှင်းပြရမှန်းလည်းမသိဘူးသူတို့ပြောတာကလည်းအင်းနားမလည်လဲဒီတိုင်းခံလိုက်ရတာမျိုးပေါ့နော်အဲ့ဒီမှာကိုတခါတည်းနဲ့ကိုကဖွင့်ပြောခွင့်မရှိဘူးဆိုရင်ကိုက story လေးတွေခင်းလာတာပေါ့အော်ငါဘွားဖွင့်ပြောလို့မရပါလားငါကြောက်ရပါလားငါဒီလိုလေးနေလိုက်ရင်ကောင်းမယ်သူ့ကိုပြောလိုက်ရင်ငါ့ကိုစိုက်တော့မှာမဟုတ်တော့ဒီလိုဟာဒီ inner voice ကြောင်းမလို့အဲ့မှာ trauma လေးတွေကပိတ်တက်ဖြစ်လာပေါ့ဒရမာလေးတွေကဒါတွေကိုယူရဆိုင်နဲ့တော့လက်ခံပေးဖို့လိုအပ်တာပေါ့နော်အရန်ရေးကြည့်တဲ့အချက်ဒီအချိန်တည်းကနေမှဒီလိုမျိုးပြုစုပြောထောင်လာမှအချိန်တန်ရောက်တဲ့အခါမှာလူတန်းစိညာရေးထက်မြက်တဲ့ယောဂကင်းတဲ့နော်သာသမီရတနာလေးတွေဖြစ်ပြီးတော့အားလုံးအကျိုးတည်ဖို့နိုင်ပါလိမ့်နော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အရေးမကြည့်ဘူးထင်ရတယ်လို့ねတကယ်တော့အရန်ရေးကြည့်တဲ့ပုံစံတွေကဒါပေမဲ့ကောင်းနေဆိုရထရမာရှိတာကောင်းနေဆိုရမှားတယ်မှန်တယ်လည်းမဟုတ်ဘူးလူသားတိုင်းမှာရှိမှာရှိမှာရှိတယ်နည်းနည်းများပဲနည်းနည်းများ deep နဲ့အနေပေါ့ငယ်စဉ်ကမသိတဲ့ဟာနဲ့မသိတဲ့ဟာပဲကွာမဟုတ်တယ်ငယ်စဉ်ကအရန်ဆိုးခဲ့တယ်လို့ပြောတဲ့ကလေးတွေကျတော့သူတို့ဒေါသဖြစ်ရင်သူကထုတ်တာလीဟုတ်ကဲ့အဘလို့ခေါ်မလဲအဝေးရမြင်အပြင်းအမြင်တော့ဒီကလေးကဆိုးတယ်ပေါ့အဲ့ကလေးက trauma နည်းနည်းနေတတ်တယ်ဖြစ်ထားတဲ့ဟာကြတော့အောင်အေးထားတဲ့ကလေးကြတော့ထုတ်ခွင့်မရှိတဲ့ခါကြတော့ the pretend နေလောက်ရတယ်အဲ့ကလေးတွေကြတော့အော်လူကောင်းလူတော်ပေါ့အဲ့လိုလောက်ရတဲ့ကလေးတွေမှာအနည်းဆုံး trauma တော်တော်များများရှိတယ်ရှိမိလိုက်တာအခြေအဲ့စကားလေးတော့တကယ်ထိရဲ့ဟုတ်တယ်ရှိလားလို့မျိုးရှိတာပေါ့အဲ့ဒီဟာမျိုးလူတိုင်းမှာထုတ်ခွင့်မရတဲ့လူတိုင်းမှာရှိပါလို့ဆိုတော့ဆိုလို့ဆိုလို့ရှိရင်လေကိုယ့်ရဲ့ဖြတ်သန်းမှုရပါတော့ချင်းတဲ့ခုစကားပြောတဲ့အချိန်မှာမိဘကိုကိုကြောင့်ညည်းရီတစက်မကြားစေချင်ကိုလုံးသမားကြီးအကောင်လုံးကမိဘကိုကအကောင်းမဆုံးမထားနိုင်ရင်တော့ကိုကြောင့်မိဘခုန်တက်စီရမယ်မျက်နှာမပြတ်စီအောင်ဆိုတဲ့အတွေးနဲ့အမြဲနားထောင်နေတယ်ကိုလှုပ်ချင်တဲ့ဆန္ဒရှိခဲ့ရင်လည်းမျိုးသိပ်ပြီးတော့မိဘအတွက်အဆင်ပြေဆုံးဖြစ်မယ်လမ်းကိုပဲရွေးချယ်ခဲ့တာဆိုတော့ဟို trauma ရေလို့တော့မဟုတ်ပဲတခါကြလို့ရှင်အော်ကိုကလိမ်မာတဲ့ကလေးကိုလှုပ်ချင်တာတွေမလှုပ်ခဲ့ရတဲ့အချိန်မျိုးတွေရှိရပါတော့ဆိုတော့ဒါမျိုးကတော့လူတိုင်းမှာရှိမှာပဲဒါပေမဲ့ချေပြောသလိုမျိုးတခါလေကြရင်ဒီကိုခံစားခဲ့ရတဲ့စိတ်ဒဏ်ရာကိုခွန်အားဖြစ်လေလူတွေကပြောင်းလဲပြီးတော့နော်ဘဝတိုးတက်ဖို့တည်းစူးစမ်းလို့ရမယ်လို့ဆိုတော့အဲ့လိုတော့တွေးမိရယ်ဆိုတော့လေအသက်ကြီးတဲ့အချိန်ထိလေအဲ့လိုစိတ်ဒဏ်ရာတွေ trauma တွေ drama တွေကပါလာတတ်တဲ့အခါကျတော့ချဲခုပြောသမျှတွေမှာတပည့်နားလဲရတဲ့လောက်ဆိုရင်ကိုဘာဖြစ်နေလဲကိုမှာ trauma ရှိနေလားဆိုတော့တပည့်ကကိုကသာကိုနားလဲဖို့လဲစူးစမ်းတယ်ခါလေကျကိုဘာသာကိုနားမလည်နိုင်မင်းနဲ့ကိုကိုသဘောမပေါက်မိတဲ့အချိန်တွေလည်းရှိတဲ့အခါမျိုးမှာဆိုရင်ဘယ်လိုကုစားလို့ရမလဲဘယ်လိုပြန်ဆန်းစစ်လို့ရမလဲဆိုတာလေးလည်းဝေးမျှပေးပါအောင်ရှင်ဟုတ်ကျေရိုးရဲ့နီလန်ပေါ့နော်အဲကျတော့ trauma ရှိမရှိဆိုတာလေကသိတယ်ကိုဒီလိုမျိုးလှုပ်လိုက်တာဘယ်ကလာလဲဆိုတော့သိတယ်အသိမှတ်ပြုတယ်ဟုတ်ကဲ့လက်ခံလိုက်တယ်ဒါကလေးဘဝဖြစ်ခဲ့တာပဲလေနော်အဲ့လိုလက်ခံလိုက်ပြောမှအော်ဒီဒီမဟုတ်ဘူးပေါ့ဟုတ်နောက်မှဆို trauma ရှိလို့ရှိမှမသိငါဒီလိုမျိုးရှင်ခုံနေရယ်ဆိုလို့ရှိရင်ငါကြောက်စိတ်တွေဝင်နေဆိုစေးတော့ရတာတို့ဆရာဝင်ပြရတာတို့ပိုဆိုးကုန်နေစိုက်တဲ့ဖက်တီနေလေအဲ့တော့မိမိရဲ့ဟာကိုပဲမိမိပြန်ဆန်းစစ်ရတယ်ဟုတ်ကဲ့အော်ဒါကြောင့်ငါဒီလိုဖြစ်တာပါလားဒါဆိုလို့ရှိရင်နောက်တစ်ခေါက်လာလို့ရှိရင်အော်ငါဟိုလိုပဲဖြစ်ပါလားဆိုတော့ဒ
ဒါကြောင့်မလို့တခါလေကျလို့ရှိရင် trauma ဘိုင်းကိုကိုကလေးလာလိုက်စားတဲ့ခါကျရင် healing လို့ခေါ်တာပေါ့တော့တချို့အနေနဲ့တော့ healing လို့မသုံးကျင်ဘူးကိုကို discover လုပ်တယ်လို့သုံးကျင်တယ်ဟုတ် discover ကိုကိုရှာဖွေတာပေါ့နော်ဒါတွေကဘယ်ကလာတာလဲဒီအပြုမှုတွေကဘယ်ကလာတာလဲဒီလိုပြောတတ်တာကဘယ်ကလာတာလဲဒီလိုအကာအကွယ်ယူတတ်တာကဘယ်ကလာတာလဲ trauma ဖြစ်ရင်အကာအကွယ်ယူမှာပဲအေးကျွန်တော်ကြားမှုတာတခုပါပေါ့တချို့ပေါ့အဲ trauma တမားတွေက timing မမှန်ဘူးလို့ပြောလို့ရတယ်ပြောတယ်accident တခုကိုရှေ့မှာဒုံးဆိုတခုဖြစ်လာပြီဆိုလို့ရှင်ပုံမှန်လူတွေက timing 10ချက်လောက်ခောက်တဲ့အချိန်မှာ trauma တမားတွေကအချက်20လည်းဖြစ်သွားနိုင်တယ်အချက်30လည်းဖြစ်သွားနိုင်တယ်သူများထက်ပိုပြီးကြောက်တယ်သူများထက်ပိုပြီးတော့စိုးရိမ်စိတ်ဒီအရန်ဖြစ်အဲ့ဒါမျိုးဆိုလို့ရှင်ကို့မှာ trauma ရှိနေပြီဆိုပြီးတော့လေးလာသုံးသပ်လို့ရတယ်လို့လည်းပြောတာပဲတရှင်အဲ့ဒါမျိုးဟုတ်လားတရှင်ဟုတ်တယ်အဲ့ဆိုလို့ရှင်ကို့မှာ trauma ဖြစ်နေပြီကို့ရဲ့ဒီ body ပေါ့ကို့ရဲ့ခန္ဓာကို respond လုပ်ခဲ့တာငယ်စဉ်တည်းကမတူဘူးပေါ့အဲ့လိုဟုတ်တယ်ငယ်စဉ်ကြီးက respond လုပ်ခဲ့တော့trauma ရှိရခါကျနေတဲ့ trauma ကသူ့အလေးနဲ့သူတခုနဲ့ကာထားတယ်လို့မျိုးသိနေတတ်တယ်။မတိုက်ဆိုင်သေးဘူးထွက်မလာဘူးသူထွက်မလာဘူး။အဲ့လိုထွက်လာတဲ့ခါကျလို့ရှင်လေကိုကလေဒါက trauma ဖြစ်နေပြီဆိုရင်ကိုကကိုလေ countdown လောက်တာလေးတွေပေါ့နော်။ရေတောက်လိုက်တာမျိုးလေးတွေ message ရေးလိုက်တာမျိုးလို့ဒါမျိုးအဲ့လိုလေးတွေလောက်လိုက်။အဲ့ဒါဆိုလို့ရှင်သူကလေအော်ဒီတစ်ခါငါတိုက်ဆိုင်မှုမှာငါ trauma ဖြစ်သွားတယ်ငါ reaction ဖြစ်သွားပြီမယ်။အော်ပြီးခဲ့တဲ့ခေါက်လောက်မစိုးပါလားဆိုတော့ကိုကကို discover လုပ်လို့ရတယ်။ဟုတ်တယ်ဒါမိမိကိုမိမိကုတာပဲဟုတ်ကဲ့ဟုတ်ကဲ့မိမိစိတ်နဲ့မိမိကိုကုတာမိမိခန္ဓာကိုယ်မှာဘာရှိလဲမိမိပြန်ပြီးရှာဖွေပြီးကုတဲ့သဘောပဲဟုတ်ကဲ့ဟုတ်ကဲ့ချေအဲ့လိုကုစားရမှာကုစားရတာအဲ့ trauma နဲ့ပတ်သက်ပြီးတော့ဆိုရင်လေအဲ့ပတ်ဝန်းကျင်မှာဆိုရင်ဘာလဲဆိုတော့တမလို့များတော့ဖြစ်ဟိုတွေ့လိရှိတာပေါ့နော်ငယ်စဉ်ကတည်းကဟို broken family အနေနဲ့ကြီးပြင်းလာရတဲ့သူတယောက်ဆိုရင်သူ့မှာအဲ့ဒီ trauma ရှိခဲ့တယ်ပေါ့နော်အဲ့လိုရှိခဲ့တဲ့အခါမှာဟိုသူကလည်းဒီလိုမျိုးသူ့အိမ်အောင်ပြုတ်ခဲ့တဲ့အချိန်အခါကျရင်သူ့ရဲ့အိမ်အောင်ကလည်းဒါမျိုးဖြစ်လိမ့်မယ်ဆိုပြီးတော့စိတ်ကအမြဲတမ်းဟိုသူ့ remind လုပ်နေရမျိုးပေါ့နော်အဲ့တော့အဲ့လိုမျိုးဖြစ်နေတဲ့အချိန်မှာဘယ်လိုပြောမလဲဆိုတော့ဟို loss of attraction လို့ပေါ့ကိုယ်စိတ်ကနေပြီးတော့ဒီလိုမျိုးတွေကြီးပဲဟိုစိတ်နေအတွေးနေရဆိုအဲ့အတွေးတွေကတကယ်တမ်းကျတော့တကယ်လည်းဖြစ်လာတဲ့သူတွေလည်းတွေ့ရတဲ့အခြေအနေရဲ့အဲ့ဒါကြတော့အခြေဘယ်လိုလုပ်ကြမလဲတို့ဘယ်လိုဖြေရှင်းရမလဲဒီလိုအကြောင်းအရာတွေဖြစ်လာတဲ့အခါကျအဲ့ဒါတချို့အများတန်း practice လုပ်ပြီးရတယ်ဟုတ်ကဲ့ဘာလို့လဲဆိုတော့မိမိရဲ့ဒီအတွေးကနေမှဟို negative positive ကကောင်းနေဆိုးတယ်မဟုတ်ဘူးအတွေးမှာ negative လည်းလာရင်လာမှာ positive ပဲလာရင်လာမှာပဲဟုတ်ကဲ့သတိလေးထားမှာကြတော့လေ negative တွေးလိုက်လို့ရှိရင် feeling negative ဖြစ်သွားပြီနက်ဂတီဖြစ်သွားတဲ့အခါကျလို့ရှင်ကိုယ့်ရဲ့အပြုတ်မူကလည်းကမောက်ကမတွေဖြစ်ကုန်တာဒါကြောင့်မလို့ကိုမလို့ခြင်းတဲ့ဟာကြီးကကိုယ့်ပေါ်ပြန်ကြရောက်တာပြန်ကြရောက်လာဒါကြောင့်မလို့ကိုကသတိထားမှာတော့ကိုတွေးတဲ့အတွေ့အကြုံဘာလဲပေါ့နော်ဟုတ်ဟုတ်ကိုတွေးတဲ့အတွေ့အကြုံသတိထားမယ်ကောင်းနေဆိုးရမဟုတ်ဘူးကောင်းကောင်းဆိုးဆိုးကိုကယူယူထားမယ်ကိုစီလာတာလေဟုတ်ကဲ့ဧည့်သည်လို့ပေါ့နော်အဲ့ဒါကိုလည်းကိုကအော်တန်းကတွေးလိုက်တယ်ဒါတော့ပဲတည်ရမယ်ဆက်လုပ်ရမယ်အဲ့လိုမှမဟုတ်လို့ရှိရင်တော့ခုနကသမီးပြောတယ်လို့ပေါ့နော်ကိုရဲ့ဥစ္စာကဟိုတခါလေးကျရင်ပြောပြရလေမကောင်းတာမတွေးချင်ဘူးတချဲမကောင်းတာဖြစ်လို့ရဆိုတာအဲ့ကြားထဲမှာ gap ထဲမှာရှိတယ်ဟုတ်မကောင်းတာတွေးလိုက်တဲ့အခါမှာကိုယ့်အတွေ့အကြုံမကောင်းဖြစ်သွားတယ်ဒါပေမဲ့အဲ့မကောင်းတာတွေးရဲ့အနောက်မှာကိုယ့်ရဲ့ခံစားချက်မကောင်းဘူးဟုတ်ကဲ့မကောင်းတဲ့အခါမှာအဲ့ခံစားချက်ကြောင့်မလို့ကိုက protection လုပ်တာလားတို့တင်လားအကာအကွယ်ယူတယ်လားဒါမှမဟုတ်ရှင်းပြတာလားဒါမှမဟုတ်ရှင်လေးဟိုဘယ်လိုခေါ်မလဲဆိုရင် insecurity ဖြစ်တဲ့ခါကျတော့လေပြန်မလို့မတိုက်ခတ်ရတာလားအဲ့လိုတွေဖြစ်တဲ့ခါကျတော့ဟိုဘက်မှာကြာရောက်သွားတဲ့ခါကျရင်ကိုမလို့ချင်တဲ့ပုံစံဖြစ်လာပါဘူးဟုတ်ကဲ့ဒါပဲအကျိုးဆက်ကကောင်းတာတစ်ခုမှဖြစ်လာမှာမဟုတ်ဘူးအဲ့ဒီဂျာတွေကသွားနေတဲ့ပုံလေးကိုပြောပြတာပါเนาะအဲ့ကြောင့်မလို့ဟိုမကောင်းတာတွေ့လို့မကောင်းတာဖြစ်တယ်ဆိုတာကတော့ဖြစ်ပါပဲဒါပေမဲ့အော်ဒါကြောင့်မလားဆိုသိလို့ရှိရင်တတ်တာခံယူတတ်ဖို့ပဲဟုတ်စိတ်တတ်တာဟုတ်ကဲ့ဟုတ်ကဲ့အချင်းဟုတ်ကဲ့အဲ့တော့တို့အခုချိန်နဲ့တူဆွေးနွေးနေရဲ့အကြောင်းအရာမှာဆိုရင်ဆိုတော့ဟိုနားလေရတခုကဒါဒီဖြစ်တတ်တဲ့ trauma တွေ drama တွေကိုဘယ်လိုကုစားကြမလဲဘာတွေကြောင့်ဖြစ်လဲပေါ့เนาะအဲ့တော့ဟို trauma တွေ drama တွေအကုန်လုံးကကိုယ့်ရဲ့အနီးဆက်ဆုံးမိသားစုဝင်တွေအနီးဆက်ဆုံးမိဘတွေအကြောင်းမလို့ကလေးတွေကအကြောင်းတွေ့ရတယ်ဒါပေမဲ့ကလေးတွေကိုလည်းမိဘတွေကတော့တမင်တကာပေးတာတော့မဟုတ်ပေမဲ့အဲသူတို့ရှိမှကိုယ့်ရဲ့အပြုအမူတွေလှုပ်ဆောင်ချက်တွေကြောင့်မလို့ကလေးတွေကလည်းမသိလိုက်မသိပါတာပဲဒါတွေကရရှိခဲ့ကြတာဆိုတော့ဒီကလေးလေးကိုပြုစုပြောထောင်မဲ့မိဘတွေအုတ်ထင်းသူတွေအနေနဲ့ကအနေနဲ့ဆိုရင်လည်း trauma တွေ drama တွေကင်းတဲ့ကလေးလေးတွေရရှိအောင်ဘယ်လိုမျိုးနေထိုင်ပြုမှုရမလဲဆိုတာလေးလည်းသိချင်ပါတယ်တခုတော့ရှိတာပေါ့နော် relationship ဆိုတာ risk ပဲဟုတ်ကဲ့နောက်ဆုံးကိုကတော့အတက်နိုင်စိုးကိုယ့်ဘက်ကလှုပ်ပေးပြီးမယ်သူတို့ကတခြားအပြင်ဘက်က influence တွေရှိတယ်လေ။နော်။အခုအကုန်လုံးအုံမိချင်မှလည်းအုံမိမယ်။ဟုတ်ကဲ့။တစ်ချက်သားဆိုအများတန်းပြောတယ်။မမေးတဲ့trauma drama နောက်ဆုံးနဲ့မမေးရမမေးဘလောက်ပဲချမ်းသာလို့တားကိုဘလောက်ပဲပြည့်စုံထားတာ။တားရှိမှာပဲ trauma ။
drama ရှိမှာပဲ။ဘာဖြစ်လို့လဲဆိုအနေနဲ့များရှိမှာပဲ။ broker family လည်းရှိမှာပဲ။ broker family ဆိုတော့ကြီးတာပေါ့။ဘလောက်ပဲမိသားစုကြီးကကောင်းကောင်းမွန်မွန်ပျော်ပျော်ရွှင်ရွှင်နေအောင်တော့လူဆိုတာကကိုလိုချင်တဲ့ဟာမရတဲ့အခါကျရင်ကလေးဆိုတာလိုချင်တာပဲတည်ဟုတ်ကဲ့။အဲ့တော့မိဘတခွန်းပြောလိုက်ရင်စိတ်ကောက်ပြောမှာတို့က drama လုပ်တော့မှာ။ဖြစ်တော့မှာပဲ။အဲ့တော့တို့အနေနဲ့ကတော့ဒါကင်းမှာမဟုတ်ဘူးပေါ့။အဲ့တော့ဒါလေးကိုလည်းလွတ်တင်တာလှုပ်ရတယ်ပေါ့။ဟုတ်ကဲ့ပါချင်း။အဲ့တော့ကြီးလာတဲ့အခါကျမှတော့တို့ဟာတို့ဘလိုမျိုးဒီမြေတနေနေတက်မယ်ဒါမျိုး awareness နဲ့နေတက်လာတဲ့ခါကျရင်ပြေးလဲလာတာပေါ့ဟုတ်ကဲ့ဒါလေးကိုကိုကရှိနေဆိုလည်းသိရမယ်ရှိလို့မကောင်းဘူးဆိုလည်းမပြောဘူးပေါ့เนาะအဲ့လိုမျိုးလေးကိုကကိုဘယ်လိုမျိုး deal လုပ်မလဲဆိုတာလေးပေါ့ဟုတ်ကဲ့ပါရှင်ကို့ပေါ်လည်းအများကြီးမူတည်ရပါเนาะတို့တို့ကောင်းလာရရောက်လာတဲ့အခါမှာကို့ဘာသားကိုပြန်ပြီးတော့ချိန်ပြောလို့ discover လုပ်ရမယ်ကို့မှာပြဿနာရှိရဲဆိုလို့ရှိရင် healing လုပ်မလားအဲ့လိုမျိုးတစ်ခုခုနဲ့ပေါ့ဟိုပြေးလျောင်ကုစားဖို့ကတော့ကို့ပေါ်မှာလည်းအများကြီးမူတည်ပါတယ်เนาะဟုတ်ကဲ့ချိန်ပြည်သာဆွနွေးပေးရချိန်ကျေးဇူးများတင်ပါတယ်ကျေးဇူးများရဟုတ်တယ်ဒီနေ့ချိန်ဆွနွေးပေးသွားတာဆိုရင်ဒီ drama တွေ trauma တွေဆိုတာကလူတိုင်းမှာဖြစ်တတ်တဲ့သဘာဝပေါ့เนาะဒါကလည်းလက်ခံတတ်ဖို့လိုတယ်နောက်ပြီးတော့ချိန်ရဒီဟာကိုကုစားမဲ့နီလန်းထက်ကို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 ပြန်ရှာဖွေတွေ့ရှိဖို့ရဖြည့်ရှင်းတဲ့နီလန်းတွေကိုပြောပြပေးသွားတာပေါ့เนาะကျေးဇူးများတင်ပါတယ်ချိန်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်အဲ့တော့ကျွန်တော် TTA relationships and life education ကချိန်ဒေါ်တီတာဝန်နဲ့အတူတူ ladies inside banner မှာဆွေးနွေးသွားခဲ့တာဖြစ်ပါတယ်ပရိသတ်တွေအတွက်အကောင်းဆုံးအကြောင်းအရာတစ်ခုအနေနဲ့ကျွန်တော်တက်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။အဲ့တော့ဒါကိုလည်းကျွန်တော် community ရဲ့ Facebook page မှာပြန်ပြီးတော့လည်းပရိသတ်တွေကြည့်ရှုလို့ရပါတယ်။အဲ့တော့ကျွန်တော်နောက်နေ့အစီအစဉ်မှာလည်းအကောင်းဆုံးအကြောင်းအရာနဲ့ဒီပြန်လာခဲ့ပါဦးမယ်ဒီနေ့အစီအစဉ်နှောက်ဆက်လိုက်ပါတယ်ရှင်။ Bye bye. Bye.